လဲဆိုတော့ကျွန်တော်နဲ့ဒီမှာပဲလိုက်ကြည့်လိုက်ကြပါ Okay guys,အခုကျွန်တော်တို့ Sony A6400 ကင်မရာကို unboxing လုပ်တော့မှာဖြစ်ပါတယ် Okay အခုဆိုရင်တော့ကျွန်တော်ဒါ Sony A6400 ကင်မရာပေါ့ဘူးထဲမှာဘာတွေပါမလဲဆိုတော့ကျွန်တော်လည်းတို့တစ်ချက်လောက်လိုက်ပြီးကြည့်လိုက်ပါကျွန်တော်တစ်ချက်လောက်ဘူးကိုဖွင့်ကြည့်တော့ဘာတွေပါမလဲဆိုတာမျိုးပေါ့ Okay ကျွန်တော်တို့ဘူးကိုဆက်ဆောက်ဖွင့်ခြင်းမှာဒါကတော့ပုံမှန်တိုင်းပဲကျွန်တော်တို့ electronic device တွေဝယ်တဲ့အချိန်မှာပါလေးရှိရတာတော့ကျွန်တော်တို့ user guide တွေပြီးတော့ကင်မရာနဲ့ပတ်သက်တဲ့ detail တွေကိုရေးထားရတာမျိုးရှိတယ်ဆက်ပြီးတော့ဖွင့်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကကင်မရာလွယ်တဲ့ကြိုးပေါ့ဒီကြိုးပါမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒါကတော့ adapter ပေါ့Sony adapter ပါမယ်ပြီးသွားရင်ဒါက battery battery ပါမယ်ပြီးသွားလို့ရှိရင် view pointer တခုပါမယ်ပြီးသွားရင်ဒါကတော့ adapter နဲ့တက်တဲ့ကြိုးတွေကြိုးကတော့3 pin တခု2 pin တခုပါမယ်ပြီးတော့ကျိုးက3ခုတော့ပါတယ် Okay ဒါကတော့အခုကဒါ type B charger အတွက်သုံးနေတာ Okay အခုနောက်ဆုံးကြည့်မယ်ဆိုရင်တော့ဒါကျွန်တော်နောက်ဆုံးဒါကင်မရာပေါ့ A6400 ကင်မရာအထက်မှာဘယ်လိုမျိုးပုံစံမျိုးပါမလဲဆိုတော့ကျွန်တော်တို့တစ်ဆက်လောက်ဖွင့်ပြီးကြည့်ကြည့်ရမယ်ထင်တယ်။ကင်လိုက်ရတာတော့ကင်မရာနည်းနည်း weight ရှိတယ်။ကင်လို့ကောင်းမဲ့ပုံစံပေါ့ကျွန်တော်တစ်ချက်ကြည့်မယ်ဘယ်လိုမျိုးပုံစံလေးဖြစ်မလဲဆိုတော့ Okay လက်ထက်မှာကင်ရတာတော့တော်တော်လေးအဆင်ပြေတယ်ပြောရမယ်ဒီကင်မရာမှာဘယ်လိုဟာတွေပါလဲဆိုတော့ကျွန်တော်လည်းတူထပ်ပြီးတော့ကြည့်ကြည့်လိုက်ပေါ့ဘာတွေပါမလဲပေါ့အခုကျွန်တော်ဒီကင်မရာရဲ့အောက်ဘက်မှာဆိုလို့ရှိရင်ဒါ battery ထည့်တဲ့နေရာပေါ့နော်ကျွန်တော် battery တစ်ချက်ရင်ထည့်ကြည့်လိုက်မယ်ဒါကတော့ Sony battery ပေါ့သူပူထဲမှာပါပြီးသားကျွန်တော်ဒီစက်ထည့်ကြည့်လိုက်မယ်ဒါကတော့နောက်ဆုံးကျွန်တော်တို့ဒါ SD card ထည့်ရမယ်ပေါ့SD card ကလည်းဒါ battery ရဲ့ဘေးမှာပဲကျွန်တော်တို့ထည့်ဖို့အပေါက်လေးတစ်ခုပါတယ်အဲ့ဒီအပေါက်ကနေပဲကျွန်တော်တို့ SD card ကိုထည့်လို့ရတယ် Okay SD card ထည့်လိုက်ပြီဆိုဒါပြန်ပိတ်ပြီးတော့ကျွန်တော်တို့ပိတ်လို့ရတယ် Okayကင်မရာတော့လက်ထဲမှာကင်ရတာတော်တော်လေးဆင်ပြေတယ်ဒါကတော့ကျွန်တော် kit lens နဲ့ဝယ်ထားတာပေါ့Sony kit lens 1650ပေါ့1650 lens နဲ့ဒါဝယ်ထားတယ် Okay ပြီးတော့ဒါတော်တော်လေးလည်းအဆင်ပြေတယ်ပြောရမယ်ပေါ့အခုအရင်တော့ကင်မရာတွေမဟုတ်ဘူးသူကဒီကိုပြန်ရိုက်တဲ့အခါမှာ vlogger တွေအတွက်သုံးလို့ရတဲ့ပုံစံမျိုးပေါ့အနေထားလေးရှိတယ်ဒီလိုမျိုးကိုလှည့်ပြီးတော့သုံးလို့ရတဲ့အနေထားလေးပေါ့အဲ့လိုမျိုးဆိုတော့တော်တော်လေးတော့ဒါအဆင်ပြေတယ်ပြောရမယ်ပေါ့ Sony ရဲ့အခုထွက်တဲ့ဒီဟာမှာ A6400 မှာတော်တော်လေးအဆင်ပြေတဲ့ feature တစ်ခုဒါကတော့ကျွန်တော်တို့ Sony မှာဘယ်လို feature အသစ်တွေပါလဲဆိုတော့ကျွန်တော်တို့နောက်မှ AC ကျွန်တော်တို့ full review video လေးနဲ့ကြည့်ကြမယ်အခု unboxing လုပ်ပေးပါတာတော့ကျွန်တော်တို့ဘာတွေပါလဲဆိုတော့လုပ်ပြပါတယ်မကြခင်ကျွန်တော်ဒီဟာလေးကို reviews လေးလုပ်ပေးပါမယ် see you guys